အားလုံးပဲမင်္ဂလာပါ UK Branch ရဲ့ Facebook နဲ့ YouTube Channel ကနေကြိုဆိုပါရစေ Champion ပြည်သားတွေအားလုံးမင်္ဂလာပါပြီးခဲ့တဲ့နွေရာသီနဲ့ဆောင်းရာသီမှာစန်ဂျိတ်တင်ငွေကြေးတွေတောက်လျှောက်သုံးထားတဲ့ Chelsea အသင်းကအခုပိုင်ရှင်ဖြစ်တဲ့ထုတ်ဘိုလီတို့ကကလပ်သင်းကဥရောပဘောလုံးဖွဲ့ချုပ်ကချမှတ်ထားတဲ့ဗန်ဒိုင်းဆိုင်ရာစီကန် FFP ရဲ့ rules တွေမှာဝင်ဖို့အတွက်နွေရာသီမှာကစားမောက်တွေအများစုကိုစတင်ရောင်းထုတ်ဖို့ပြင်ဆင်နေပြီလို့ဆိုလာတယ်။တစားနဲ့ Daily Express မှာဖော်ပြတဲ့ report ရဆိုရင်ဘိုလီလက်ထက်မှာ Chelsea သင်းကပေါင်တန်း600ကျော်သုံးထားပြီးတော့ကစားမောက်ပေါင်းများစွာကိုခေါ်ယူထားပြီးတဲ့နောက်ကလပ်သင်းဘက်ကပြန်လည်ရောင်းချဖို့ပြင်ဆင်နေပြီဆိုတဲ့အချက်ပဲဖြစ်တယ်။ဆိုတော့အခုလောလောဆယ်မှာယာယီနီးပြ Frank Lampard ရဲ့တောင်းဆိုမှုနဲ့အတူ Enzo Fernandez ကိုသူတို့ကတစ်နှစ်တတန်ထပ်တိုးထားတယ်။ Enzo Fernandez က Chelsea သင်းကိုပြောင်းလာတဲ့အချိန်မှာပြောင်းရွှေ့ကြီးပေါ့လေ။ပြီးခဲ့တဲ့ရဲ့ဒီမှာ Chelsea ကို Britain San JD ပြောင်းရွှေ့ချေပြောင်းလာခဲ့တဲ့ Enzo Fernandez က၈နှစ်စာချုပ်ချုပ်ဆိုထားတယ်။အခုသူ့ကို2032နှစ်ထိသူကအခုလောလောဆယ်မှာ9နှစ်ထိဖြစ်သွားတာပေါ့လေ။ Chelsea သင်းကသူ့ကိုတတ်တန်းထပ်တိုးလိုက်ပြီး Chelsea သင်းကအခုလောလောဆယ်မှာထိတ်တန့်ဆင့်ရှိတဲ့ကစားသမားတွေအရေးသွေးရှိတဲ့ကစားသမားတွေအနာဂတ်မှာပိုပြီးတော့တိုးတက်လာနိုင်တဲ့ခြေစွမ်းရှိတဲ့လူငယ်တွေအားလုံးကိုလည်းကာလရှည်ကြာတတ်တန်းထပ်တိုးထားတယ်။အခုလောလောဆယ်တတ်တန်းတိုးလို့ရတာက Mason Mount ရဲ့ Matthew Kovacic ရဲ့ပြီးတော့မှ Ruben Loticchi နဲ့တစ်ဖက်က Angelo Kanté လောက်ပဲကျန်တော့တယ်။ဆိုတော့ Chelsea နေနဲ့အခုပိုင်ရှင်ဖြစ်သူရဲ့အဆိုရပါလေ။ရောင်းထုတ်ဖို့ရှိတဲ့ကစားသမားတွေက Ruben Loticchi ရှိမယ် Christian Pulisic ရှိမယ် Conor Gallagher ရှိမယ် Carla Hassan Adrai ရှိမယ် Cesar Escrita အပါဝင်ခုနစာချုပ်တတန်းတိုးဖို့အဆင်မပြေတဲ့ကွင်းလယ်တွေက Mason Mount ရဲ့ Kovacic ရဲ့ Angelo Kanté ရဲ့တိုက်စစ်ပိုင်းကအဘမီယံအပါဝင်တိုးတဲ့6ယောက်နဲ့10ယောက်ကြား Chelsea ဘက်ကရောင်းထုတ်ပါပေါ့လေ။ဒီရောင်းထုတ်မှုပြင်ဆင်ထားတဲ့ကစားသမားတွေထဲမှာChelsea ဘက်ကစုစုပေါင်းရောင်းရငွေသူတို့ဘက်ကပေါင်တန်း150လောက်မျှော်လင့်ထားတယ်။တန်း150 20လောက် Chelsea ဘက်ကလိုချင်တယ်။တန်း150တန်း200လောက်လိုချင်တယ်။ဆိုတော့အခုလောလောဆယ်မှာသူတို့ပြန်ရောင်းရင်ပတ်စံရနိုင်တဲ့ကစားသမားတွေရှိတယ်။ဒါတော့မှတော့ Hakansi ရဲ့လည်းပါသေးတယ်။ Hakansi အပောင်ဆို10ယောက်ကျော်တော့ဖြစ်သွားမှာ။ Chelsea သင်းကအခုလက်ရှိ squad ကလည်းတော်တော်လေးတောင့်တင်းပြီးသား။တစ်ချိန်တည်းမှာပဲပြီးခဲ့တဲ့ကစားသမားအဟောင်းတွေကအရေးသွေးရှိတဲ့ကစားသမားတွေနဲ့သူကြိုက်တဲ့ကစားသမားတွေကိုခြံထားတဲ့အတွက်ကြောင့်လက်ရှိလူရင်အားကနေ Chelsea ရဲ့လူရင်အားကပြအယောက်40လောက်ရှိတယ်။အဲ့ထက်ကနေအယောက်အစိတ်နဲ့30ကျားပဲထားပါ။တော်တော်10ယောက်ပေါဝင်ခြင်းကိုအငားချတာလို့ရောင်းတာလို့ဒါတော့မှတော့လူငယ်ကစားသမားလေးတွေတော်တော်များများကြံသေးတယ်။ Luis Hall တို့ Coven တို့ Coven ဆိုရင်အခုလက်ရှိမှာ Manchester City အပါဝင် Premier League ကလပ်တွေလိုက်နေတယ်။ဒီစားသမားဆိုရင် Brighton မှာခြေစွမ်းပြနေတယ်။ဒီလိုကစားသမားတွေကြံသေးတယ်အငားချထားတယ်မှာ။ဆိုတော့ Chelsea ဘက်ကအခုရောင်းရင်ပတ်စံရနိုင်တဲ့ Christian Pulisic ရဲ့ Matthew Kovacic ရဲ့မေဆန်မောင်ရဲ့လော်တချီရဲ့ဂါလာဂါရဲ့ဒီကစားသမား9ယောက်ပြီးတော့မှအဘမီယန်နဲ့ဂျီယတို့ရတော့ပတ်စံတော့ရမယ်တစ်ခါနည်းနည်းပဲရမှာဆိုတော့ဒီကစားသမား9ယောက်ကိုအဓိကထားတာပေါ့လေမေဆန်မောင်ဆိုရင်လီဗာပူးကစိတ်ဝင်စားတယ်ယာဂန်ကလော့နဲ့လီဗာပူးဘက်ကလည်းသူ့လိုချင်တဲ့တောင်းဆိုမှုတွေကိုပေးဖို့အသိရှိတယ်ဒါပေမဲ့ Chelsea demand လုပ်ထားတဲ့ပြောင်းရွှေ့ခြင်းကပေါင်တန်း80စာချုပ်တစ်နှစ်ပဲကြံတယ်24နှစ်ရှိတဲ့အင်္ဂလန်ကွင်းလယ်ကစားသမားအတွက်80တောင်းထားတယ်။ Kovacic ဆိုရင်အခု Manchester City က Guardiola အနေနဲ့တကယ်လို့အခိုင်ကွန်းတုံးကထွက်သွားရင်အစားထိုးဖို့အတွက်ရည်ရွယ်ထားတယ်။သူ့ကိုအနည်းဆုံးတန်35တန်းနဲ့တန်40ကျော် Chelsea ကတာဂတ်ထားပြီးတော့ Christian Pulisic ကိုတန်30လောက်သူတို့ဘက်ကလိုချင်တယ်။တစ်ချိန်တည်းမှာပဲ Angelo Kanté ကတော့အလွတ်ပြောင်းရွှေ့ခြင်းဖြစ်တဲ့အကြောင်းတတန်းတိုးခွင့်မရခဲ့ရင်အလွတ်ထွက်သွားနိုင်လို့ Cesar Escrita ကို Chelsea က5တန်းနဲ့10တန်းကြားတတ်မှတ်ထားပြီး Loticchi ကိုတန်20နဲ့တစ်ဖက်ကတော့ Conor ကလကာကိုတန်း40လောက်တာဂက်ထားပြီးတော့ Chelsea ဘက်ကလက်ရှိအပြောင်းအရွှေ့မှာအနည်းဆုံးပေါင်တန်း150လောက်ထိပြန်လိုချင်တယ်။ဆိုတော့တစ်ဖက်ကလည်းကျွန်တော်ပြန်ကြည့်တဲ့အခါမှာ FFP rules ချ Chelsea ကနောက်ထပ်ကစားသမားတွေကိုခေါ်ဖို့အရာလည်းရှိသလိုတစ်ချိန်တည်းမှာပဲ Christopher Nkunku ကနွေရာသီမှာရောက်လာတော့မှဖြစ်တဲ့အတွက် Chelsea အနေနဲ့ဒီထက်ပိုပြီးတော့ရှင်းထုတ်ရမယ့်အခြေအနေပေါ့လေ။ဆိုတော့ထွက်သွားမယ့်တဲကတော့ကျွန်တော်အထင်တော့ဖြစ်နိုင်ကြီးက Aubameyang တကြပါ့ရှိမယ်ဗျာ။ Hakansi ရရှိမယ်၊ Pulisic ရှိမယ်ဒါတော့ whole soul ဘိုင်းတော့က Raheem Sterling တော့အိုက်စင်းထဲမှာပါထားတယ်။ဒါပေမဲ့ Sterling ကတော့သူတို့စက်ထင်းထားမှုများတယ်။ Loticchi ရဲ့ Pulisic ရဲ့ Conor Gallagher ရဲ့ Mason Mount ရဲ့ Kovacic ရဲ့ပြီးတော့မှ Cesar Escrita အပါဝင်ကိုယ်မှ Adramanti လည်းကြံသေးတယ်။ Adramanti ဆိုရင် Bayern Munich နီးပြး Thomas Tuchel ကသဘောကျတယ်လို့ Chelsea သင်းရဲ့လူရသည်အပြောင်းရွှေ့ရဲ့ကစားသမားအဝင်ထက်အထွက်ကအများကြီးပုံမှန်ဖြစ်ပြီးတော့အဲ့ကစားသမားတွေကနေပေါင်တန်း150နဲ့200ကျားချက်စီဘက်ကတာဂတ်ထားပြီးတော့အရင်သွေးရှိတဲ့ကစားသမားတွေကဂျူပါလင်ဂန်ဒန်ကလရိုက်ဗစ်တာအိုဆီမန်အပါဝင်ထိတ်တန်းကစားသမားတွေကိုပြန်လဲအစားထိုးဖို့ပြင်ဆင်ထားတယ်ဒါတော့မှတော့အငှားကပြန်လာမဲ့ရိုမေလိုလူကာကူလည်းခြံသေးတယ်ဘာရီဆက်ဖြစ်မယ်မသိပေမဲ့ချက်စီဘက်ကတော့နွေရာသီမှာကြီးမားတဲ့အရောက်ဝယ်ပြုလုပ်သွားဖို့နဲ့အသွင်သစ်ပြောင်းဖို့ပြင်ဆင်နေပြီလို့ဖော်ပြထားပါတယ်ဒါပေမဲ့အခုလောလောဆယ်မှာချက်စီသင်းကိုဘယ်သူကိုင်မလဲဘယ်သူတာဝန်ယူမလဲတော့မသိပေမဲ့နာဂတ်စမန်တို့ဒီဘက်ကလူးစ်အန်နီဂေတို့ကတော့ရေပန်း
စားလျက်ရှိပြီးတော့ Chelsea အသင်းနေနဲ့အားလုံးပြောင်းလဲဖို့တော့ပြင်ဆင်ထားတယ်ဆိုတော့ဒီနေရာမှာ Frank Lampard ကို Chelsea ကရည်ရှည်ဆက်ထိန်းထားပါမလားဆိုတဲ့မေးခွန်းပေါ့လေသူ့ကိုစာချုပ်ချုပ်တာကယာတီကုန်ထိပဲယာယီနီးပြအနေနဲ့ခေါ်ထားတာတကယ်လို့ပြောဥမာ Real Madrid ကိုဒုတိယချုပ်မှာမမျော်လင့်တဲ့အနေထားကနေပြန်လာနိုင်ခဲ့ပြီး Champions League မှာ Semi Final ကနေ Final တစ်ခုခုတက်ခဲ့ရင်တော့ Maybe Chelsea ပြောင်းလဲကောင်းပြောင်းနိုင်တယ်ဒါပေမဲ့ပြဿနာက Lampard ကစူပလာတစ်ခုကိုဘိုးဆွဲနိုင်မဲ့အင်္ဂလိပ်နီးပြတယောက်ရဲ့ရည်သွေးတယ်မှာသူကအဲ့အင်္ဂလိပ်နီးပြတွေတဲ့မှာကိုပို့ပြီးတော့အားနေတဲ့အနေထားမျိုးရှိတယ်ဒါခုတနေ့ကကစားခဲ့တဲ့ Madrid နဲ့ပွဲကတော့အိတ်မဆိုးလာတဲ့ Chelsea ရဲ့ခြေစွမ်းပေါ့လေ Low block ကစားလို့ပဲဖြစ်ဖြစ်ဘလို့ပဲဖြစ်ဖြစ် Chelsea အရင်မဆိုးလာပေမဲ့ Lampard လက်ထက်မှာတော့ Chelsea နဲ့ detail ပို့ improve ဖြစ်ဖို့လိုအပ်လို့တောင်းတမှုလည်းလိုအပ်လို့ Chelsea အသင်းကလူရိုးသေးရှိရိုးသေးပြန်ဖြစ်ဖို့လိုတယ်အရင်တော့ကထူခဲလက်ထက်မှာရောအရင်နီးပြဟောင်းနေလက်ထက်ကြရင် Chelsea တင်းကဥရောပမှာကြောက်စရာကောင်းတဲ့အသင်းတစ်သင်း Premier League မှာကစားရခက်တဲ့အသင်းတစ်သင်းဖြစ်ရှိနေတဲ့အားကနေအခုက Chelsea နဲ့တွေ့တဲ့သူတိုင်းက AACC အနိုင်ယူမယ်ဆိုတဲ့ပုံစံမျိုးဖြစ်နေတယ်ဆိုတော့ဒါကလက်ရှိအနေထားပေါ့လေမြေယာဉ်ဒီမှာပြင်ဆင်ပြောင်းလဲမှုတွေလုပ်နေတဲ့ Chelsea အတွင်းဘယ်သူတွေကိုခေါ်မလဲမျောလင်းထားသူတို့မျိုး Declan Rice တို့ Denzel Dumfries တို့ Christopher Nkunku ရောက်လာသည့်တိုင်အောင်သူတို့ဘက်က Osimhen အပါအဝင်ထိတ်တန့်တိုက်စစ်မှုတွေဒီပါလင်ကလူကစားမတွေကရချက်စီအားဖြစ်ပါမလားလမ်ဘတ်ကလုံလောက်မှုမရှိဘူးဆိုရင်တော့ချက်စီဘသူနဲ့နီးပြတင်နဲ့တွားနိုင်လေအခုရေဘန်းစားဆုံးကလူးဝစ်အန်နီကွေပါအင်တာဗျူးလဲလုပ်ပြီးသွားပြီမကြမီချေတက်မှာပဲဂျူလီယန်နာဂတ်စမန်ကိုဆက်ပြီးအင်တာဗျူးလုပ်မယ်ချက်စီနီးပြဟောင်းနဲ့ဖြစ်တဲ့အန်တိုနီယိုကွန်တေဂျိုဆေမော်ရီညိုနဲ့ကာလိုအန်ချယ်လိုတီတို့ကိုလည်းသူတို့ရာထားလို့ရူဘင်အမရွန်ဆိုတဲ့ Sporting Lisbon နီးပြကိုလည်းသူတို့ target ထားတာတွေဆိုတော့ဒီဒူတွေနဲ့ရောချက်စီအဆင်ပြေပါမလားပိုင်ရှင်တဲ့ချက်စီအသင်းရဲ့ပြောင်းလဲမှုတစ်နှစ်တာကာလအတွင်းမှာနောက်ထပ်ဘာတွေပြင်ဆင်ပြောင်းလဲပြီးတော့အရင်လို Chelsea အသင်းမျိုးပြန်ဖြစ်နိုင်ဖို့သူတို့ဘက်ကအကောင်းဆုံးဆွမ်းဆောင်နိုင်မလို့ထင်လားပြည်သက်တွေဘယ်လိုမြင်ကြလဲကိုမတ်မှာဝင်အောင်မှတ်ချက်ပေးကြပါအားလုံးကျေးဇူးတင်ပါတယ်ဂျီရိုဘုံအောင်ရမြည်